မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ14ရက်နေ့အသံလွှင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့မန္တလေးမြို့တော်ဝင်ဗဟိုမန္တဘုံပောက်ကွဲမှုကြောင့်အမျိုးသမီးနဲ့ကလေးတွေအပါအဝင်၃ယောက်သေဆုံးပြီး၁၀ယောက်လောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်။ရခိုင်ပြည်မောင်နှမမြို့နယ်မြောက်ပိုင်းကအရေးပါတဲ့စစ်ကောင်စီတပ်စခန်းတစ်ခုကနေကြားဆောင်တပ်ဖွဲ့ဝင်100ကျော်ဟာမိသားစုတွေနဲ့အတူစခန်းကနေစွန့်ခွာထွက်ပြေးသွားကြပါတယ်။သတင်းလွှာတွေထဲမှာတော့သခိုင်းတိုင်းကလေးမြို့မှာပြီးခဲ့တဲ့၂လအတွင်းအမျိုးသမီး65ယောက်အပါအဝင်အရက်သား80ကျော်တပ်ဖြတ်ခံခဲ့ရတဲ့အကြောင်းသတင်းပေးပို့ချက်လိုက်ကောအကျဉ်းထောင်မှာထောင်ဝင်စာမပို့ရတာကြောင့်အကျဉ်းသားတွေဘလို့အခက်ကြုံနေကြပါသလဲဆိုတာနဲ့နေဦးတော်လှန်ရေးအတွင်းတိုင်းသားတွေနဲ့ဗမာတော်လှန်ရေးတပ်ဖွဲ့တွေပေါင်းစည်းနိုင်မှုအပေါ် NUG ရဲ့ယာယီသမ္မတကဘလို့မျိုးပြောဆိုလိုက်ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။မန္တလေးတိုင်းမြို့တော်ဝင်ဗဟိုမန္တဘုံပောက်ကွဲမှုကြောင်းအမျိုးသမီးနဲ့ကလေးတွေအပါအဝင်3ဦးသေဆုံးပြီး10ဦးထိခိုက်ဒဏ်ရာရရှိသွားပါတယ်။မန္တလေးတိုင်းချမ်းအေးတာဆန်မြို့နယ်ကဗဟိုမန္တမှာဒီကနေ့မနေ့7ရက်နေ့ဝန်းကျင်မှာပောက်ကွဲမှုဖြစ်ပွားခဲ့တာပါ။မန္တလေးမြို့တော်ဝင်မန္တပ်ဘုံပေါက်ကွဲမှုဟာဒီနေ့မြမအတာတကြံကာလအတွင်းပထမဆုံးအကြိမ်ပေါက်ကွဲမှုဖြစ်ပါတယ်။ရခိုင်ပြည်မောင်နှမမြို့နယ်မြောက်ပိုင်းမှာအရေးပါတဲ့စစ်ကောင်စီတပ်စခန်းတစ်ခုဖြစ်တဲ့နယ်မြေငါငခုရနယ်ကြားဆောင်စခန်းကနယ်ကြားဆောင်တပ်ဖွဲ့ဝင်100ကျော်ဟာမိသားစုတွေနဲ့အတူစခန်းကနေစွန့်ခွာထွက်ပြေးသွားကြပါတယ်။ဧပြီလ23ရက်နေ့ည10နာရီကျော်အချိန်လောက်မှာဆက်လီရီနဲ့ရေလန်းကနေထွက်ပြေးသွားတာဖြစ်တယ်လို့ဒေသခံတွေကနရင်ဂျရာကိုပြောပါတယ်။ငခုရနယ်ကြားဆောင်စခန်းမှာတပ်ဖွဲ့ဝင်အင်အား100ကျော်လောက်ရှိပြီးမိသားစုနဲ့ဆိုရင်အလုံးပေါင်းလူ150လောက်ရှိနိုင်တယ်လို့လဲဆိုပါရယ်ဒါအပြင်အရခတ်တက်တော် AA ကရခိုင်ပြည်နယ်မောင်နှမမြို့မှာရှိတဲ့စစ်ကောင်စီရဲ့လက်ကျန်စခန်းတစ်ခုဖြစ်တဲ့ကျင်းချောင်းဖြူဟာစခန်းကြီးကိုအပိသက်သိမ်းပိုက်ရယူနိုင်ခဲ့ပြီလို့မင်းရထုတ်ပြန်ပါရယ်မြောက်ဒီကိုစစ်ကိုသွားမဲ့စစ်ကောင်စီတပ်ဖွဲ့ဝင်100လောက်ကကရင်မျိုးသားစီယုံကင်ယူတပ်မဟာ6ထင်းချုပ်နယ်မြေဒူပရယာခရိုင်ကော့ကရိတ်မြို့အနီးရှိကောနွယ်ကျေးရွာတွင်မှဝင်ရောက်တပ်ဆွဲထားပါတယ်။မနေ့ကအထိကောနွယ်ရွာမှာဝင်ရောက်တပ်ဆွဲထားပြီးအာရှလမ်းမကြီးကနေတဆင့်မြဝတီမြို့ဘက်စစ်ကူတပ်ဖို့ကြိုးပမ်းနေတယ်လို့ဒေသအတွင်းတည်ရင်မြစ်တွေက KIC ကိုပြောပါတယ်။ကောနွယ်ရွာထဲကိုအခုလိုအင်အားအလုံးကြီးနဲ့ဝင်ရောက်လာတဲ့အပြင်လက်နက်ကြီးတွေနဲ့လည်းကျေးရွာတွင်ပစ်ခတ်တိုက်ခိုက်နေလို့ကောနွယ်ရွာထဲနေထိုင်သူတွေကတယောက်မှမကြံအောင်ထွက်ပြေးသင်းဆောင်ကြရတယ်လို့ရွာခံတွေကပြောပါတယ်စစ်ကောင်စီတပ်ရာကနန်းဟန်တန်ချက်ကကားတွေစစ်တပ်အပြည့်တင်ထားတဲ့စစ်ရင်တန်းတွေနဲ့ကောနွယ်ရွာထဲကိုလက်နက်ကြီးပစ်ခတ်ပြီးဝင်လာတယ်လို့အာရှလမ်းမပေါ်လဲနေရာယူထားတယ်လို့ပြောပါတယ်မွန်ပြည်နယ်ပေါင်မြို့နယ်မွန်ညညရေးပါတီဥက္ကဋ္ဌနိုင်ဘထောက်ဟာမနေ့ကမနေ့6နိုင်ခွဲအချိန်လောက်မှာတနက်နဲ့ပြစ်ခတ်ခံလိုက်ရလို့တည်ဆုံသွားပါတယ်။ပေါင်မြို့နယ်တဗျူချောင်းရွာမှာနေတဲ့အသက်88နှစ်အရွယ်နိုင်ဘထောက်ကိုဆိုင်ကယ်နဲ့စီးနဲ့လာတဲ့လူငယ်၄ယောက်ကအိမ်ရှိမှာပဲတနက်နဲ့ဝင်ရောက်ပြစ်ခတ်သွားတာဖြစ်ပါတယ်။တနက်နဲ့ပြစ်ခတ်ခံရတာကြောင့်နိုင်ဘထောက်ဟာဘိုင်းနဲ့ဂျိုင်းတို့မှာကြီးဖောက်ဝင်တဲ့ဒဏ်ရာတွေရရှိခဲ့ပြီးအခင်းဖြစ်တဲ့နေရာမှာပဲတည်ဆုံသွားတယ်လို့ဒေသခံပြောပါလေရှမ်းပြည်မြောက်ပိုင်းတိန်ဒီမြို့နယ်ကနေပလုံကောက်ပြီးအသက်မွေးဝမ်းကြောင်းပြုတ်တဲ့ဇနီးမောင်နှံဦးအနဲ့အမျိုးသားဖြစ်သူမြေမြုပ်မိုင်းနင်းမိပြီးခြေထောက်တစ်ဖက်ဖျက်လိုက်ရတယ်လို့မိသားစုဝင်တွေကပြောပါတယ်တောက်ကြံနေမနေ့ပိုင်းကဖြစ်ပွားခဲ့တာဖြစ်ပြီးလက်ရှိကုတ်ခံမြို့နယ်ဇီဝကဆေးရုံမှာဆေးဝါးကုသမှုခံယူနေတယ်လို့အမျိုးသမီးဖြစ်သူကပြောပါတယ်မြေမြုပ်မိုင်းနင်းမိသူဟာအသက်33နှစ်အရွယ်ကိုအောင်ထိုက်ဆိုသူဖြစ်ပြီးခြေထောက်တစ်ဖက်ဖျက်လိုက်ရတယ်လို့မျက်လုံးနှစ်ဖက်နဲ့ခန္ဓာကိုယ်ဘယ်ဖက်ချမ်းတို့မှာမိုင်းစထိမှန်တန်ရာရရှိတာကြောင့်အရေးပေါ်ဆေးဝါးကုသမှုခံယူနေရပါတယ်ကချင်ပြည်ဖခန့်မြို့နယ်တဲကရွတ်တရွာမှာမနေ့ကမနေ့9နိုင်ခွဲလောက်ကအသက်ခံထားတဲ့အမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်ရဲ့အလောင်းတွေကိုတွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်
Mamon Sampya Yua, Wawon Panjama, Lily Cantare, Abien, Totuin Tanya Rinet, they so need a long week, good Rishigara, Pietelu, Pagandida, Camuda, Diaga, Mijina, the Hinchane, Piovare, at the Kangare, Amuda, Pavi, Yama Nida, at the Nessa Line, Azure, Kunai Usore du Pippi, Amudamigara, Mamon Yama Nida, at the Nessa Nane, Azure, Massana, Aunu Pietabare. ကုနာစင်ခဲ့ရတာကတော့ဘီအန်အိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:00နာရီစက္ကန့်အစီအစဉ်တက်ဖွဲ့ရဲ့ဖန်စီတက်ဖြတ်မှုနဲ့လက်နက်ကြီးချောင်းနှစ်လအတွင်းမှာမြို့သမီး60ရောက်အပါအဝင်အရသာအယောက် ကလေးမျိုးလူထုတိုက်ပွဲဥဆောင်ကော်မတီရဲ့စည်ရင်အရစစ်ကောင်စီတပ်ဖွဲ့ရဲ့လက်ချက်ကြောင့်တည်ဆုံးသွားတဲ့ရတားတွေဟာကလေးမျိုးပေါ်မှာ55ဦးကလေးမျိုးမြောက်ပိုင်းမှာ30ဦးကလေးမျိုးတောင်ပိုင်းမှာ35ဦးနဲ့စုစုပေါင်းအယောက် 80ထိရှိခဲ့ပြီးတော့အဲ့ဒီထဲမှာအမျိုးသမီး65ဦးအထိပါဝင်နေတယ်လို့ဆိုပါတယ်။ဒီစည်ရင်တွေဟာလက်လက်မိသလောက်အနီးစပ်ဆုံးကောက်ယူထားတဲ့ကိန်းကနန်းသားဖြစ်ပြီးရတားတည်ဆုံမှုကအခုထက်လဲပိုများနိုင်တယ်လို့အဲ့ဒီကော်မတီရဲ့တာဝန်ရှိသူကဆိုပါတယ်။ ကလေးမျိုးမှာစည်ရဲအခြေဟုံးတုံးမြင့်တိုက်ခိုက်တော့မယ်ဆိုပြီးဒီနေ့ဖေဖော်ဝါရီလကုန်ပိုင်းကကလေးခံပြည်သူကာကွယ်ရေးအဖွဲ့ကဒရင်ထုတ်ပြန်ခဲ့တဲ့နောက်ပိုင်းကစလို့ကလေးမျိုးနယ်ထဲမှာစစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တို့တိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေခဲ့ပါတယ်။ဒီလိုတိုက်ပွဲတွေပြင်းထန်လာပြီးနောက်စစ်ကောင်စီဘက်ကလက်နက်ကြီးအပြင်ဒရုန်
ီကသတိပေးနှိုးဆော်ထားပါတယ်။ဂရင်းနီဘီလွိုက်ကအကျဉ်းထောင်မှာအကျဉ်းကျခံရတဲ့သူတွေဟာဆေးဝါးကုသမှုတွေမရှိကြဘူးလို့အကျဉ်းထောင်နဲ့နှိဆက်သူတွေကပြောပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time ကမော်လင်းမြာကသတင်းပေးပို့ထားပါတယ်ရှင်။အကျဉ်းထောင်မှာဆရာဝန်တွေရှိနေပေမဲ့အကျဉ်းသားတွေကိုကျန်းမာရေးစောင့်ရှောက်မှုမပေးဘူးလို့ဂရင်းနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံးKPPA ရဲ့ပြန်ကြားရေးတာဝန်ခံထားဖို့ကပြောပါတယ်အခုထောင်သွင်းမှာကဒီစီးဝါးတွေပြက်လက်နေတယ်နောက်တစ်ချက်ကဒီဖြားနာတဲ့အချိန်မှာလာကြည့်ပြီးတော့ကုသပေးမယ့်ဆရာဝန်ရှိတော့ရှိတယ်တို့ပေမဲ့လာပြီးတော့ကြီးစုကုသပေးခြင်းမရှိတဲ့အခြေအနေကိုရောက်နေတယ်ပေါ့နော်လက်ရှိလိုက်ကအချင်းထောင်မှာအချင်းသား900ဝန်းကျင်ရှိနေပြီနိုင်ငံရဲ့အချင်းသား100ကျော်ပါရှိတယ်လို့သိရပါတယ်အချင်းကျခံနေရစေအမျိုးသမီးတွေလည်းမွေးဖွားရမှာလုံလောက်တဲ့ကျန်းမာရေးဆောက်ရှောက်ခွင့်တွေမရှိဘူးလို့အကျဉ်းထောင်နဲ့နှိဆက်သူတူကပြောပြပါတယ်။အထဲမှာကိုလက်စီလို့မွေးရရလေစီယုံမှာကရင်းမိနေရတာဒီလက်တစ်ဖက်ကိုလက်ထိတ်ခတ်ခံရပြီးတော့မွေးရတဲ့အချိန်ကြီးပေါ့နော်။အဲနေရနေဆိုရင်တန်းဆင်းခိုက်ပြီးတော့ချုပ်ထဲမှာအဲ့ရကျကျန်းနဲ့အများနဲ့နေရတော့ခလီကောမိခင်ကောမိလဲနေရတော့အခင်ပပနဲ့ခက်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 နေရတဲ့ဖြစ်ပေါ့မိခင်ကမွေးဖွားပြီလေဇမိုင်းရေဆောက်ရှောက်ခွေးဆောက်ရှုံးပြီးတော့မြေချမ်းထနိုင်ရဲ့အချင်းနီနဲ့နေရတော့ပေါ့နော်မိနေလေတရားကြီးဇမိုင်းရေဆောက်ရှောက်မှုလေကောင်းမရဘူးပေါ့
ရိုက်ကောမြို့မှာတိလေးလုံးစစ်ဆေးရေးနောက်ပိုင်းအကျဉ်းသားတွေကိုဆန်ကျန်းနဲ့ငပိတာကျွေးတယ်လို့ KPPA ကပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒါအပြင်2024ခုနှစ်ဒီဇင်ဘာလ16ရက်နေ့ကနေဖေဖော်ဝါရီလ10ရက်နေ့ထိအကျဉ်းသားတွေကိုအခမ်းအနားမှာပိတ်လောက်ထားတယ်လို့လည်းဆိုပါတယ်။အဲဒီလိုလောက်ရတွေဟာအကျဉ်းသားတွေရဲ့ကျန်းမာရေးကိုပိုမိုထိခိုက်လာနိုင်တယ်လ
တောင်းဆိုတဲ့အရာတွေရှိတော့ညာလဲဘက်ကနေပြန်လဲလက်တွေ့ကြတဲ့ action ဘိုင်းမှာကျွန်တော်တို့တွေ့မြင်ရခြင်းမရှိဘူးမီဒီယာအနေနဲ့ကျွန်တော်တို့အမြဲတမ်းဖြေကြားလေးရှိတယ်ပေါ့နော်အချိန်နေအရရကြောက်ပဲဒီနိုင်ငံတကာဖွဲ့စည်းရကျွန်တော်တို့လက်မကြည့်နိုင်တာလားတော့ကျွန်တော်တို့မတည်ဘူးဒါပေမဲ့ဒီနိုင်ငံရေးအကျဉ်းသားခန္ဓာကဒီနိုင်ငံရေးလှုပ်ရှားမှုကွင်းပြင်ထဲမှာအမိမ့်နေတဲ့အခြေအနေတော့ရှိတယ်လက်ရှိလိုက်ကအကျဉ်းထောင်ကအကျဉ်းသားတွေကိုထော်ဝီစာတွေ့ဖို့နဲ့ဆေးဝါးတွေပို့ဖို့ကိုစစ်ကောင်စီတပ်ဘက်ကတင်းကျပ်ထားပါတယ်အကျဉ်းသားတွေအတွက်မိသားစုဝေးပေးဖို့တဲ့ငွေကြေးရဲ့20ရာခိုင်နှုန်းကိုလည်းအကျဉ်းဥစည်းတွေကဖြတ်တောက်ထားတယ်လို့ KPPA ကပြောဆိုထားပါတယ်လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးစီရင်အခြေအနေတွေကြောင့်နေဦးတော်လှန်ရေးနဲ့တိုင်းသားလွတ်မြောက်မှုတော်လှန်ရေးတို့ကသတားရဲပေါင်းစည်းနိုင်ခဲ့ပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမရဒူဟာလက်ရှိလာကပြောပါရယ်တင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေးရတင်ဆက်ပေးထားပါရယ်ရှင်နေဦးတော်လှန်ရေးနဲ့တိုင်းသားလွတ်မြောက်မှုတော်လှန်ရေးဟာသတားရဲပေါင်းစည်းနိုင်ခဲ့ပြီလို့ NUG ယာယီသမရဒူဟာလက်ရှိလာကပြောပါရယ်လက်ရှိဒီဆဲခင်ချင်းမှာနေဦးတော်လှန်ရေးနဲ့တိုင်းဒါလွတ်မြောက်မှုတော်လှန်ရေးတွေဟာတက္ကသီပေါင်းစည်းနိုင်ခဲ့တာကိုကျွန်တော်တို့အားလုံးလက်ကမ်းကြိုဆိုကြောင်းပြောကြားချင်ပါတယ်အမျိုးသားညီညွတ်ရေးဆွေးရ NUG ရဲ့ဧပြီလပထမပတ်ကပြုလုပ်ခဲ့တဲ့7/2024အစိုးရဖွဲ့အစည်းအဝေးမှာ NUG ရဲ့တမနာဒူဝါလရှိလာကထက်သွင်းပြောကြားသွားတာဖြစ်ပါတယ်အခုလိုပေါင်းစည်းနိုင်ခဲ့တဲ့အတွက်လာမယ့်2025ခုနှစ်မှာမျော်မဲနိုင်မဲ့ဒေါ်လာရင်းရလက်တွေရရှိအောင်ဂွင်းဆက်မိမိနဲ့စနစ်တကျတည်ဆောက်ထားဖို့လိုအပ်တယ်လို့ NUG ရဲ့တမနာဒူဝါလရှိလာကဆက်ပြောပါတယ်လူမျိုးဒေါ်လာရင်းမှာအတိတ်ကဒီမိုကရေစီဒေါ်လာရင်းကျောင်းသားဒေါ်လာရင်းလူထုဒေါ်လာရင်းတိုင်းသားဒေါ်လာရင်းစတဲ့ဒေါ်လာရင်းအတိတ်ရဲ့နောက်ွယ်ကကျေးဇူးပြုမှုတွေရှိခဲ့လို့ဒါမျိုးဥတော်လာရေးလိုက်ဟာအမြင့်မားဆုံးဒီရဲ့အထိရရှိခဲ့တယ်လို့ပြောနိုင်ပါတယ်။ဒါကြောင့်အချိန်ခါကောင်းတဲ့အခွန်ခါကောင်းကိုအလဲနဲ့ထားစဉ်းစားပြီးလူထုအတွက်အကောင်းဆုံးသောတော်လာရေးရလဒ်တွေထပ်မံဆောင်ကျင်းပေးဖို့အထူးမေတ္တာရက်ခံလိုပါတယ်။နောင်လာတဲ့2025ခုနှစ်မှာမျော်မနိုင်တဲ့တော်လာရေးရလဒ်တွေကိုအခုချင်းကလေးကလည်းကိုယ်စိတ်မိမိစနစ်တကျတည်ဆောက်ထားဖို့လူကြောင်းပြောချင်ပါတယ်အာနာရှင်စနစ်အမြင့်ပြည့်ရေးအတွက် NUG အနေနဲ့လက်ရှိຫນွေဦးတော်လှန်ရေးမှာတိုင်းသားလက်နက်ကန်တော်လှန်ရေးအဖွဲ့အစည်းတွေဖြစ်တဲ့ကရင်မျိုးသား CUKNU ချင်းမျိုးသားတပ်ဦး CNF ကရင်မျိုးသားတိုးတက်ရေးပါတီ KNPP စတဲ့အဖွဲ့အစည်းတွေနဲ့လက်တွဲလှုပ်ဆောင်နေတယ်လို့ထုတ်ပြန်ပြောဆိုထားပါတယ်ဒါအပြင်တခြားနိုင်ငံဖော်ပြလို့မရတဲ့လက်နက်ကန်တော်လှန်ရေးအဖွဲ့အစည်းတွေနဲ့လည်းလက်တွဲလှုပ်ဆောင်မှုတွေရှိနေတယ်လို့ဒူဝါလရှိလာကပြောပါဗျ။အခုဆိုရင်မြန်မာနိုင်ငံမြောက်ပိုင်းအေရီးယားတစ်ခုလုံးရဲ့တော်လှန်ရေးတပ်ဦးဖြစ်တဲ့ကချင်လွတ်မြောက်ရေးတပ်မတော်ရဲ့ခုခံတော်လှန်ရေးရလဒ်တွေဟာအင်မတန်အားရချင်တတ်စရာကောင်းတာကိုလည်းချင်းချင်းရှာရှာတွေ့ရမှာဖြစ်ပါတယ်။ကျွန်တော်တို့မြို့သားညီညွတ်ရဲ့ဆွေးအနေနဲ့လည်းကချင်လွတ်လပ်ရေးတမတော်နဲ့အပြည့်အဝပူပေါင်းဆောင်ရွက်ဖို့အစဉ်တစိုက်ကြိုးစားအားထုတ်နေပါတယ်။အမျိုးသားညီညွတ်ရေးဆိုရ NUG ဟာနှွေဦးတော်လှန်ရေးတစ်ခုလုံးရဲ့ကဲချင်မာနဲ့ဆက်ဆက်ပြီးဖြစ်တည်နေတဲ့အစိုးရဖြစ်တဲ့ဆိုတာကိုသတိချက်ဖို့လိုအပ်တယ်လို့ပြည်သူလူထုအနေနဲ့လည်းအသက်အဝေးစည်းစိမ်နဲ့အနာဂတ်ကဲချင်မာကိုအနံ့ထားကြတယ်ဆိုတဲ့အချက်ကိုမမေ့ကြဖို့ NUG ရဲ့သမ္မတကတိုက်တွန်းထားပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။